င်္ဂလာရှိသောနေ့လေးဖြစ်ပါစေ။မျော်လင့်စရာလူငယ်ကဘာအစီအစဉ်မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့ဝေမျှခွန်အားပေးမယ့်ဆရာမကတော့ဆရာမမိုးဆက်ဖြစ်ပါတယ်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။ဒီနေ့ခွန်အားပေးလို့တော့အကြောင်းအရာကတော့ဖျားပေးထားသောအရာများကိုတမိုးထားပါဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်။အခြေပြုကြမ်းချက်ကတော့ယောမဩဝါဒစာအခန်းကြီး7အငယ်36ခတ်သိမ်းသောအရာတို့သည်ကိုတော်အထဲက၎င်းကိုတော်အားဖြင့်၎င်းကိုတော်အဖို့လူငါ၎င်းဖြစ်ကြ၏ကဘာအဆက်ဆက်ဘုံကြီးတော်မူစေတည်းအရင်တုန်းကဣသေလလူမျိုးတွေကဒီဖျားသခင်ကိုယ်တိုင်သူတို့ကိုအုပ်ချုပ်ခဲ့တယ်ဒါပေမဲ့သူတို့တွေကဖျားသခင်ရဲ့အုပ်ချုပ်မှုကိုမလိုချင်ဘဲနဲ့ဒီသူတို့ကိုဘယင်ပေးပါဆိုပြီးတော့တောင်းခံခဲ့ကြတယ်တကယ်တော့ဖျားသခင်အုပ်ချုပ်မှုကအလုံးမဲကောင်းမြတ်တယ်ဒါကိုသူတို့တွေကမလို့ချင်မဲနဲ့သူတို့ကိုဘယင်ပေးပါဆိုတော့ပြောတဲ့အခါမှာပရောဖက်ရှမွေလကိုဘုရားသခင်ကဘာပြောလဲသူတို့စကားကိုနားထောင်လိုက်ပါတင့်ကိုသာပေတာမဟုတ်ငါ့ကိုလည်းမအုပ်စိုးဖို့ပေကြပြီဆိုဘုရားအဲ့လိုပြောတယ်ပြီးတော့ဣသေလလူမျိုးတွေကသူတို့ကိုဘုရားအုပ်ချုပ်နေတာကိုတန်မိုးမထားတော့ပါဘူးဒါကြောင့်ဘုရားသခင်ကရှောလူကိုဘယင်ဖြစ်နဲ့ပေးအပ်လိုက်ပါတယ်အကြောင်းမလို့ကျမတို့အသက်တာမှာယုံကြည်သူများရဲ့အသက်တာမှာဘယ်အရာတွေကိုတန်ဖိုးထားရမလဲဆိုတဲ့အကြောင်းအရာကိုအနည်းငယ်ဆက်ပြီးဝေမျှလို့ပါတယ်ပထမဦးစွာမိသားစုကိုတန်ဖိုးထားပါမိသားစုမှာဇနီးခင်ပွန်းသားသမီးမိဘတွေဆွေမျိုးတွေတငယ်ချင်းတွေဆရာသမားတွေဒါတွေအားလုံးကိုတန်ဖိုးထားရပါတယ်မိသားစုမှာဆိုရင်တယောက်နဲ့တယောက်သားသမီးတွေကိုချိန်ဆတာခင်မုန်းဖြစ်သူဇနီးဖြစ်သူကိုချိန်ဆတာဆွေမျိုးတွေကိုမကောင်းပြောတာစသဖြင့်ပေါ့နော်ဒီအရာတွေကိုမလုပ်ဘဲနဲ့မိသားစုကိုဖျားပေးထားတဲ့မိသားစုကိုတန်ဖိုးထားတတ်ဖို့ဖြစ်ပါတယ်။နံပါတ်1ကအသင်းတော်ကိုတန်ဖိုးထားပါအသင်းတော်မှာသင်အုပ်တွေရှိတယ်အမှုတော်ဆောင်တွေရှိတယ်။နောက်အမှုတော်ဆောင်ခြင်းလုပ်ငန်းဝတ်ပြုခြင်းပေါ့နော်ဒီအရာတွေအားလုံးကိုတန်ဖိုးထားရပါမယ်။ဘာဖြစ်လဲဆိုရင်အသင်းတော်ကဖျားသခင်သခင်ခရစ်တော်ရဲ့အသွေးနဲ့ဝယ်ထားတဲ့အသင်းတော်ဖြစ်တဲ့အတွက်ကြောင့်မလို့အသင်းတော်ကိုတန်ဖိုးထားဖို့အရေးကြီးပါတယ်။နံပါတ်3ချက်ကအချိန်ကိုတန်ဖိုးထားပါ။ဒီနေ့ဒီနေ့တောင်မှကျမတို့အချိန်ကိုဘယ်လိုအသုံးပြုနေလဲ။ဂိမ်းတွေနှိပ်ချအပြင်အချိန်ဖြုန်းတယ်။ဖုန်းတွေပုတ်တယ်၊ရုပ်ရှင်ကြည့်တယ်၊အိတ်လိုက်စားလိုက်နဲ့စသဖြင့်နေတာအချိန်ကိုအချိန်တွေကိုကျမတို့ဖြုန်းနေလား။ဒီလိုမလုပ်ဘဲနဲ့ဒီအချိန်တွေကိုတန်ဖိုးရှိစွာနဲ့နှုတ်ကပတ်တော်လေ့လာခြင်း၊နှုတ်ကပတ်တော်ဖတ်ရှုခြင်း၊ Bible Study နားထောင်ခြင်းဒီလိုဆင်ခြင်ခြင်းအပြင်အချိန်ကိုအကျိုးရှိစွာတမိုးထားဖို့လိုအပ်ပါတယ်။ဒီအကျိုးပြုတဲ့အလုပ်တွေကိုလည်းလုပ်ခြင်းအပြင်သူတစ်ပါးကိုကူညီမဆခြင်းအပြင်အချိန်ကိုတမိုးထားဖို့ဖြစ်ပါတယ်။နံပါတ်4အချက်ကတော့ဖျားပေးထားသောကျမခြင်းကိုတမိုးထားပါဆိုတဲ့အကြောင်းအရာဖြစ်ပါတယ်။ဖျားပေးထားတဲ့ခန္ဓာကိုယ်ကိုဂရုစိုက်ရမယ်။ကိုယ့်ရဲ့အစာအသောက်တွေလည်းဂရုစိုက်ရမယ်။နေခြင်းငန်းလုပ်ခြင်းစသည်ဖြင့်ပေါ့နော်။ကျမတို့ရဲ့ခန္ဓာကိုယ်ကတစ်ကောအခန်းကြီး6အငယ်20မှာဖော်ပြထားသလိုတင်တို့သည်အဖိုးနှင့်ဝယ်တော်မူသောသူဖြစ်သောကြောင့်ဘုရားသခင်ပိုင်တော်မူသောတင်တို့ဤကိုယ်ခန္ဓာနှင့်စိတ်ဝိညာဉ်အပြင်ဘုရားသခင်ဤဂုဏ်တော်ကိုထင်ရှားစေကြလော့ဒါကြောင့်မလို့ကျမတို့အသက်တာမှာဘုရားပေးထားတဲ့ကျမ်းမာခြင်းကိုကိုးစားခြင်းအားစားမယ်ကိုလှုပ်ခြင်းလှုပ်မယ်ဆိုတော့မဟုတ်ပဲနဲ့ဒီကျမ်းမာခြင်းကိုတမိုးထားတတ်ဖို့အတွက်ခွန်အားပေးလိုပါတယ်နောက်နံပါတ်5အချက်ကတော့ငွေကြေးကိုတန်ဖိုးရှိစွာသုံးပါကျမတို့ကိုရှာလို့ရလို့ကိုဖြုံးတာလို့ပြောကြပါမယ်သို့တော်လည်းပဲဒါတွေအလုံးကခုနဖတ်သွားသလိုပေါ့နော်ခတ်သိမ်းသောအရာတို့ဒီဖျားကလာတာဖြစ်တဲ့အတွက်ကြောင့်မလို့ဒါကလည်းငွေကြေးကလည်းဖျားပေးတဲ့ဥစ္စာဖြစ်စီဖြစ်တယ်ဒါကြောင့်မလို့ဖျားအလိုတော်အတိုင်းအသုံးပြုဖို့လိုတယ်ကိုယ့်ရဲ့ပေးလူချင်းတွေဟာလည်းဖျားအလိုတော်အတိုင်းဖြစ်ရမယ်ကိုယ့်ရဲ့ငွေကြေးမှာဆေးဘုတ်တို့ဖို့ပေးလူချင်းတွေစည်သားများကိုပေးလူချင်းစသဖြင့်ဒီငွေကြေးကိုလည်းမဖြုံးဘဲနဲ့တန်ဖိုးရှိစွာအသုံးချတတ်ဖို့အတွက်ခွန်အားပေးလိုပါတယ်နံပါတ်6ကတော့ဖျားပေးထားတဲ့အလုတ်အကိုင်းကိုတံမိုးထားဖို့ဖြစ်ပါတယ်အလုတ်အကိုင်းနဲ့ပတ်သက်ပြီးတော့အထူးသဖြင့်လှုပ်လှုပ်တဲ့အခါမှာဘာပဲလှုပ်လှုပ်အကောင်းဆုံးလှုပ်ဖို့ဖြစ်ပါတယ်တချို့တွေကတောက်ကြနေဆိုလို့ရှိရင်
စနေတနေ့ပြိတ်တော်မှာမို့လို့အလုပ်ပိတ်မှာပြောကြတယ်ဒါမဲ့မန်ဒေးဆိုလို့ရှိရင်အလုပ်မဆင်းခြင်းပေါ့နော်တာဝန်ရလုပ်တို့သာလုပ်နေရတယ်စိတ်ပါခြင်းမရှိဘူးပေါ့နော်အားရွှင်လန်းခြင်းမရှိဘူးဒီလိုမဟုတ်ဘဲနဲ့ဖျားပေးထားတဲ့အလုပ်ပေါ့နော်ကြီးသည့်ဖြစ်စေငယ်သည့်ဖြစ်စေအကောင်းဆုံးတန်ဖိုးထားပြီးတော့လုပ်ကိုင်မှုဖြစ်ပါတယ်တစ်ကောအခန်းကြီး 30ငယ်35ဘာလို့ခွန်အားပေးထားပါတယ်ဒါကြောင့်မို့ကြီးမားတဲ့ကိစ္စလုပ်သည့်ဖြစ်စေအိမ်လုပ်ပဲလုပ်ရသည့်ဖြစ်စေဘယ်အလုပ်ကိုပဲလုပ်လို့ဘုရားသခင်ရဲ့ဘုန်းတော်ထင်ရှားစေဖို့အတွက်ကိုယ့်ရဲ့အလုပ်ကံကိုလည်းတန်ဖိုးထားလုပ်ကံတတ်ဖို့ခွန်အားပေးလိုတယ်နံပါတ်9အချက်ကတော့ဖျားပေးထားတဲ့တမန်ကျမ်းစာနှုတ်ကပတ်တော်ကိုတန်ဖိုးထားဖို့ပဲဖြစ်ပါတယ် ယုံကြည်သူများအတွက်ဖျားပေးထားတဲ့နှုတ်ကပတ်တော်တမန်ကျမ်းစာကိုလေ့ထားပြီးတော့ဖတ်ရှုစင်ကြင်ဖို့လိုပါတယ်တမန်ကျမ်းစာကိုဘီလိုပေါ်မှာဖုံတက်နေသလားတိမ်းထားသလားဒီလို့မဟုတ်ဘဲနဲ့တမန်ကျမ်းစာကိုဖတ်ရှုရမယ်တန်ဖိုးထားမယ်ဒါမှသာဖျားသခင်အသံတော်ကိုကြားနိုင်တယ်ဖျားရဲ့နှုတ်ကပတ်တော်ကကျွန်ုပ်တို့ရဲ့ခြေရှိမှာမိခွေဖြစ်တဲ့အတွက်ကျွန်ုပ်တို့ရဲ့လမ်းခေကိုလင်းစေတာဖ
Maru Nukabado, Mapade Kajaro, Piagrido, Mithide Kama, Loga Dari Lu, Atishin Kama, Atetama, Pia Lu Dime Pianamu, the Jamlu, Pia Bede, the Majanza, Pia Nukabado, Lita, Biro, Damu Tabiro, Papu Lure, Sura Kwampi Lure. Now so check out of Palace, Bago Damu Tayam Lesui, Pia Bede, Damu Jizon Lesson to Kupi, Tanshin the Winning of Chipari. The King is Sugar, Gong in Bondo. တကြပြီးနောက်သူရဲ့တန်ရှင်သောဝိညာဉ်တော်ကိုကျွန်ုပ်တို့တွေ့ထားခဲ့ပါတယ်။သခင်ယေရှုကိုယုံကြည်လက်ခံပြီးတဲ့အချိန်ကစပြီးတော့ဝိညာဉ်တော်ကကျွန်ုပ်တို့နဲ့အတူရှိနေတယ်။သို့တော်လေယုံကြည်သူအများစုကတော့ဒီရှိနေတဲ့တန်ရှင်သောဝိညာဉ်တော်နဲ့အသက်မရှင်ဘဲနဲ့တန်ဖိုးမထားတတ်ဘဲနဲ့လောကသားတွေအတိုင်းအသက်ရှင်နေထိုင်နေဒီအခါမှာ ဝိညာဉ်တော်ရဲ့စုကျေစုကိုလည်းမခံစားရတဲ့အခါမှာအောင်မြင်တဲ့အသက်တာမဖြစ်နိုင်ဘူး။ဒါကြောင့်မလို့တန်ရှင်သောဝိညာဉ်တော်နဲ့မြဲတဲ့မိသားရဖွဲ့ပွင့်လိုအပ်တယ်။ဒါကြောင့်မလို့အရာခတ်သိမ်းတိုင်းကဖျားကလာတာပဲဖြစ်တယ်။ဖျားသခင်အားဖြင့်သာဖြစ်တယ်။ဒါကြောင့်မလို့ကျမတို့အားလုံးကတန်ဖိုးထားရပါမယ်။ဒီအချက်ရှိချက်ကိုပြန်ပြီးပြောရမယ်ဆိုရင်ကျမတို့မိသားစုကိုတန်ဖိုးထားပါ အတင်းတော်ကိုတံမိုးထားပါအချိန်ကိုတံမိုးထားပါဖျားပေးထားတဲ့ကျမ်းမာခြင်းကိုတံမိုးထားပါငွေကြေးကိုလည်းတံမိုးရှိစွာအသုံးပြုပါဖျားပေးထားတဲ့အလုတ်ကင်ကိုတံမိုးထားပါနှုတ်ကပတ်တော်တမန်ကျမ်းစာတော်မြတ်ကိုတံမိုးထားပါနောက်ဆုံးတစ်ခုကတော့တန်ရှင်သောဝိညာဉ်တော်ကိုတံမိုးထားပါဆိုတဲ့အကြောင်းအရာများနဲ့ယနေ့ဝင်ကားလို့တာဖြစ်ပါတယ်အားလုံးပဲဖျားသခင်ကောင်းချီးပေးပါစေ Bless you, man.
daina yai kala de chi ya ya mami nai ao le mau du ga hong lan je chi kwe sia phi so mya to ka mon dai nui di yin kwe ma ko we la de chi Not to wait another day, yin day ti dui de che. Koko sia sha yin ne, lan mi piao song ne. Day ya rui da, yin ma jia yi ke. ဖို့မှာထွေထားတော့ခွန်အားပေးဆောင်ငယ်လေးများကိုအခမဲ့မာယူဖတ်ရှုနိုင်ပါတယ်။မာယူလိုပါက39985298133ဆက်သွယ်မာယူနိုင်ပါတယ်။ရောက်စီတိုင်းပေါ်ဖျားသခင်ကောင်းချီးပေးပါစေ။